အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့သင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်မြန်မာပြည်ကြီးကုန်တက်အောင်ဆွမ်းဆောင်ပြလိုက်တဲ့ကရင်မလေးနော်မတာထူဝါရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်သင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဖူမူကြီးလို့ချစ်စနုံးနဲ့ခေါ်ကြတဲ့အစိုးရမလေးမာသာထူဝါကတော့တချင်းဆိုကောင်းတဲ့ကရင်မလေးအဖြစ်ပရိသတ်ကြီးအလုံးသိပြီးသားဖြစ်မှာပါမာသာထူဝါလေးဟာတောင်ကိုရီးယားနိုင်ငံမှာနေထိုင်နေတာဖြစ်ပြီးသူမဝါသနာပါတဲ့ခိတအမှုပညာလုပ်တွေကိုလုပ်ကိုင်နေတာပဲဖြစ်ပါတယ်တောင်ကိုရီးယားနိုင်ငံမှာနေထိုင်ပြီးလူပညာလုပ်တွေလုပ်ကိုင်နေတဲ့မာသာထူဝါဒီကနေ့မှာလေကိုယ်ဦးစရာကိစ္စတစ်ခုကိုပြုလုပ်နိုင်ခဲ့ပြန်ပါပြီခင်ဗျာ။ကယောင်ကြီးပြည်နယ်မိသက်ယုံကျုံရုံးအုပ်ကြီးမစ္စတာဂျိုဆောင်းဟုကကိုရီးယားနိုင်ငံမှာနေထိုင်နေတဲ့ကရင်ဆိုတော့နော်မတာထူဝါဝန်ဒီဟွာကိုကိုရီးယားနိုင်ငံကယောင်ကြီးပြည်နယ်မိသက်ယုံကျုံရဲ့ပညာရေးတန်တမန်အဖြစ်ခန့်ခဲ့တာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။ပရိသတ်ကြီးတွေအတွက်မိသက်ယုံကျုံရဲ့ပညာရေးတန်တမန်အဖြစ်ခန့်ခံရတဲ့မာသာထူဝါရဲ့ပုံရိပ်လေးတွေကိုပရိသတ်ကြီးများအတွက်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာမာသာထူဝါကတော့နိုင်ငံသားတွေမှာမိသက်ယုံကျုံရဲ့ပညာရေးတန်တမန်အဖြစ်ခန့်ခံရတဲ့ပထမဦးဆုံးနိုင်ငံသားတစ်ယောက်လို့လည်းသိရပါတယ်မာသာထူဝါကတော့တကယ်ကိုမြန်မာပြည်ရဲ့အဖိုးတန်လေးပါပဲခင်ဗျာ